ီဇာဘာတောက်သားရှောင်ပရိသတ်တောင်းဆိုထားရတီခရွန်ရှိကိုတောင်းဆက်ပြီးလို့ပြိပါရယ်တာလီဇာဘာကျွန်တော်နာမည်အောင်တန်းဆွတ်ပါမောင်ဘရမို့နေခွတ်ဆောင်ရာမှာနေပါရယ်အစရောခိုင်ကျော်လောက်ဆိုထားရလက်ခံပြီးဆိုရတီခရွန်ရှိကိုတောင်းဆိုရှောင်ပါရယ်အခုလက်ရှိတော့ကျွန်တော်ကတရုတ်နိုင်ငံမှာပါရခိုင်သူရခိုင်သားတွေနောက်ဆောင်ဖို့တောင်းဆိုစားပါကျေးဇူးတောင်းပါရယ်ဆိုပြီးကတောင်းဆိုထားပါရယ်ခံစားနောက်ဆောင်ပြေးကြပါမယ်Thank you.